အားလုံးပဲမင်္ဂလာပါကျမတို့ရဲ့ NN Audio Book နေထွန်းအောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဆရာနေထွန်းအောင်ရေးသားထားတဲ့နှောင်းတိတ်ကျွေးနဲ့မျိုးဆက်ဆန်အိမ်အပိုင်း9ကိုဆက်လက်ပြီးဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ဇလန်းမစတင်ခင်မှာကျမတို့ရဲ့ official channel ဖြစ်တဲ့ NN Audio Book နေထွန်းအောင် channel ကို like and subscribe လေးပြုလုပ်ပြီးတော့တင်သမျှဇလန်းတိုင်းကိုသိရှိနိုင်ရန်အတွက် notification ခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားပါအောင်တော့ရှင်။ဒါဆိုရင်အခုပဲဇလန်းလေးကိုစတင်တော့မှာဖြစ်ပါရဲ့ရှင်။နှောင်းတိတ်ကျွေးနဲ့မျိုးဆက်ဆန်အိမ်အပိုင်း9လွင်မိုးအောင်တို့6ယောက်သားအတူဆုံးဖြစ်သောညနေခင်းလေးတစ်ခုဖြစ်ပါသည်။လွင်မိုးအောင်နဲ့မေဘရနီတို့ညီမ2ယောက်ကအရင်ရောက်လာကြပြီးပပလည်းမရှိမနှောင်းတွင်ရောက်လာပါသည်ထိုနောက်တွင်တော့စိုးမိုးလည်းရောက်ရှိလာပါသည်အော်သူရကရောက်မလာသေးဘူးကိုလာတော့မှာပါလွန်ခဲ့တဲ့တစ်နာရီလောက်ကတော့သူဖုန်းဆက်ထားသေးရဲ့စိုးမိုးကဲပါလေလူစုံတလောက်ရှိနေပြီဆိုတော့အစားအသောက်တွေမှာကြစို့မေတို့လည်းပပတောက်ကြမယ်တောက်လေမေကကော်ဖီလားအေးလားဟမ်ကိုနော်အိတ်ချင်အောင်စောင်းမနေနဲ့ပြောပြီးသားတောက်ရင်မေလဲတောက်မယ်ဆိုတာ哦ဒီလောက်တော့ရမယ်မေလွင်မိုးအောင်ကလက်နှချောင်းထောင်ပြလိုက်ပြီးနှစ်ပတ်တောက်ခွင့်ပြုမိသဘောပြောလိုက်ပါသည်ပြီးရောလေမေတို့ကရေချိန်မကိုက်သေးရင်တော့မရဘူးနော်အမလေးနော်မနိုင်ပါလားတငယ်မတို့ရဲ့ဟောဟိုမှာကိုသူရတို့လာနေပြီသူတို့လှည့်ကြည့်လိုက်တော့သူရနဲ့အတူတက်လက်ပိုင်းခန့်ရှိသောအမျိုးသားတစ်ယောက်လည်းပါလာပါသည်အရေးကြီးသောတိုင်ပင်စရာညနေရောက်မှဘဲကလူကိုသူရခေါ်လာပါလိမ့်ဆိုသောအကြည်မျိုးဖြင့်သူတို့လူစုကသူရကိုငေးကြည့်နေကြပါသည် sorry ပါကွာငါနည်းနည်းနှောက်ကျသွားတယ်မိတ်ဆက်ပေးရအောင်မယ်ဒါကငါအကိုဝမ်းခွဲကိုဇော်လင်းနဲ့အမေရိကကပြန်လာတာမကြသေးဘူးတွေ့ရတာဝမ်းသာပါတယ်ထိုင်မာကိုဇော်လင်းသူရတို့နှစ်ဦးဝင်ထိုင်ပြီးတော့ဝိတာလေးကdouble black တစ်လုံးကိုဖောက်ပြီးဖန်ခွက်9ခွက်တွင်လိုက်လံဖြည့်ပေးနေပါသည်အမီးပွဲတော်တော်များများလဲရောက်နေပြီဖြစ်သောကြောင့်သူတို့ညစာစားပွဲဝိုင်းကစတင်လာတော့ပြီဖြစ်သည်ချီယာဟေ့မြန်ထီပေါက်နိဗ္ဗာန်ရောက်ဖះနိဗ္ဗာန်ကတော့စောလွန်းနေပါသေးရဲ့မိုးအောင်ရအေးပါသူရရဲ့မင်းကအထက်မကြိုက်ဘူးအောက်ကြိုက်တာလေအောက်ရက်ကိုသွားမှာမဟုတ်လားရမကာရှိရင်နေမယ်ကွာလှုပ်လိုက်ကြလေကြာသလားလို့ဝိုင်းစတင်ပြီးပထမ15မိနစ်လောက်တွင်တော့ထွေရလေးပါပြောဆိုနေကြပြီးတရေရှာဖွေရေးအကြောင်းအရာများကိုမပြောပြကြသေးပါ။အော်ပြောရအောင်မယ်ငါအကိုဇော်လင်းကငါတို့လုပ်မဲ့အလုပ်ကိုစိတ်ဝင်စားလို့တယ်လေ။ပြီးတော့ကိုဇော့မှာအမေရိကကဝယ်လာတဲ့တရေရှာဆက်တစ်လုံးလေးပါလာတယ်။အခုတော့ငါတို့ကားပေါ်မှာပါလာတယ်။သူရစကားကြောင့်အားလုံးကစိတ်ဝင်စားဖြစ်လာကြပါသည်ဟုတ်တယ်ကျွန်တော်လည်းစိတ်ဝင်စားလို့အမေရိကကနေတရေရှာဖွေဆက်တလုံးဝယ်လာခဲ့တာစက်ကအနီအောက်ရောင်ကြီးရဲ့အတန်အောက်တန်နဲ့ရှာဖွေမှုတွေနဲ့အရာဝတ္ထုတွေကိုတိုင်းတာပေးရလေအခုတော့ဒီပြန်ရောက်တာ6လလောက်ရှိနေပြီအဖော်ကောင်းကောင်းလည်းမတွေ့တာနဲ့အပြင်မှာတော့တခါမှတော့မစမ်းသက်ရသေးဘူးကို့အိမ်နဲ့ခြံနဲ့ပဲလှည့်ပတ်စမ်းသက်နေရင်တခါတော့တိုက်တာမိသွားရဲ့လေလူလဲထိတ်ထိတ်ပြပြဖြစ်ပြီးလက်အောင်လန့်ကျင်လာနေရဲ့ကြောက်နဲ့အိမ်မော်ပြေးတက်ပြီးဓာတ်တစ်ချောင်းပြေးဆွဲထားလိုက်သေးရဲ့ပြီးတော့မှအိမ်နောက်ဘက်ကမြေကျွတ်တိုက်တစ်ခုတွေကအပူငွေ့နဲ့အတန်လိုင်းကိုတိုင်းတာမိတာဖြစ်နေတယ်ဟာဖြစ်ရမယ်အကိုရဒါရင်မကသေးဘူးတခါတုန်းကလည်းညတကောင်အချိန်တရေနိုးထချိန်ပြီးရှာလိုက်မိဟာအနောက်ဖက်ခြံတောင်မှရှိနေတယ်လို့အချက်ပေးရဝမ်းသာအားရကြည့်လိုက်တာတရေကောင်းပြက်ကြီးတစ်လုံးကိုပုံရိပ်ဖော်ဆက်ကပြနေလူလဲလမ်းဖြတ်ပြီးထူပူပါလေရောညာကြီးမင်းကြီးတယောက်တည်းခြံနောက်ဖက်စင်းမသွားရတာနဲ့မနဲ့မိုးလင်းတော့မှအပြေးသွားကြည့်မိတာဘာဖြစ်နေလဲကိုစော်လင်းဟိုဘက်ခြံခွေခြုံတိုးပြီးချီးလာပါထားတဲ့ခွေးကြီးပုံကြီးဖြစ်နေပါလေရောဟာဖြစ်ရမယ်သူတို့ဝိုင်းမှာတဝါဝါပွဲကြနေသောရည်တံများဖြင့်စူညံကုန်ပါသည်
အရက်ရှိန်ကလေးကလည်းရီဝေဝေအစွမ်းပြလာနေပြီဖြစ်သောကြောင့်ပင်ဒါပေမဲ့ဒီဆက်ကိုအထင်တော့မသေးကြလေနဲ့ကဘာတဝမ်းမှာသူနဲ့တိုင်းတာရှာဖွေမှုပေါင်းထောင်ကျော်လောက်ကအစစ်မှန်ရှာဖွေတွေ့ရှိမှုဖြစ်ကျွမ်းကျင်သူတွေကလက်ခံထားကြရဲ့လေအေးလေကိုရိုအလှဲ့ကြမှာပောက်ကရတွေကြီးရှာတွေ့နေရတော့မခံချင်ဘူးရဲ့ဒါနဲ့ပဲသူရနဲ့ပြောပြရင်အခုခရီးမှာလိုက်ချင်နေတာဒီလိုတည်ကြမဲ့နေရာမျိုးဆိုတော့လေစိတ်အားကိုအယမ်းထက်တန်နေတာနဲ့လေဟုတ်ကဲ့လိုက်ခဲ့ပါကိုစောလေသူရအကိုဆိုတော့သစိမ်းတွေလည်းမဟုတ်ပါဘူးဗျာခြံကလူတွေတည်တာဇက်တိုက်ပဲခြံဆောင်လုံးမဲ့အလုပ်သမားတောင်ရှာမရတော့ဘူးဗျာဒီလိုနဲ့တရေရှာဖွေရေးလောက်ကြမဲ့သူတို့အဖွဲ့ကလူပေါင်း9ဦးထိရှိလာခဲ့ကြပြီဖြစ်ပါသည်ထိုစဉ်မှာပဲစပွဲကုံအောက်မှလက်တစ်ဖက်ကလွင်မိုးအောင်ပေါင်ပေါ်ပြန်ချလိုက်သောလက်တစ်ဖက်ကိုလာဆုပ်ကင်လိုက်ကြောင်းခံစားလိုက်ရပါသည်မေးလက်ဖြစ်ကြောင်းသူသိရှိလိုက်ခြင်းနှင့်အတူလက်ကအေးဆက်နေပါသည်မေးသည်လူငယ်တဘာဝစွန့်စားခြင်းစိတ်ရှိနေသည့်တိုင်ရင်ထဲတွင်တော့ဘလောက်ကြောက်နေသလဲဆိုတာသိသာထင်ရှားနေပြီဖြစ်တော်သည်သူကလည်းမေးလက်ကလေးကိုตาရညှစ်ကစုပ်ကန်လိုက်ရင်အတန်တိတ်အားပေးလိုက်မိတော်သည်ညနေအိုဘာတိုင်းဆင်းနေသောဒေါက်တာမျိုးမြင့်ကအလောင်းတစ်လောင်းကိုနယံကက်စတီအန်ဆွဲထဲပြန်ထည့်လိုက်ပါသည်အိမ်ပြန်တော့မိစိတ်ကူးနေကမှစိတ်ကူးတစ်ခုရရှိလာသောကြောင့်အခြားအန်ဆွဲတစ်ခုကိုဆွဲထုတ်နေလိုက်ပါသည်ထိုအန်ဆွဲထဲမှအလောင်းကိုစတီဗန်ဖြင့်ခွဲစိတ်ကရင်မော်သို့တင်ပြီးသူလေ့လာဖို့ပြင်နေမိသည်အလောင်းဤပြူးကျဲနေသောမျက်လုံးများကသူ့ကိုစိုက်ကြည့်နေသလိုပင်ထင်ရတော့သည်အမှန်တကယ်တော့ဒေါက်တာမျိုးမြင့်အတွက်ထိုးထိုးသောအကြည့်များကရိုးအီနေပြီလို့ပြောလို့ရပါသည်တို့ရာတွင်ဒီအကြည့်ကိုတော့သူတစ်မျိုးကြီးခံစားနေမိသည်ကိုလာဖေဆိုသောအမည်ရသည်ဒီအလောင်းကောင်ကြီးသည်ရဲအုပ်ကိုလာဝင်းနှင့်တူလွန်းလာသောအလောင်းကြီးဖြစ်နေသောကြောင့်ပင်ထို့ကြောင့်လည်းသူ့ရင်ထဲတစ်မျိုးကြီးလိုခံစားနေရပါသည်ဒီအလောင်းကိုသူ့အချိန်တော်တော်များများစမ်းသပ်စစ်ဆေးဖူးသည်သူ့ကိုစစ်ဆေးတိုင်းပင်အမျိုးအမည်မသိခံစားချက်ကြီးကိုခံစားနေရသေးပင်ဒီတစ်ခါတော့သူကအလောင်းကိုမှောက်လိုက်ပြီးနောက်ကျောဘက်ကိုပြန်စစ်ဆေးကြည့်နေသည်ကျောပြင်တစ်လျှောက်သူစစ်ဆေးနေရင်လဲကုတ်အနီးအရောက်တွင်ရခင်ကသတိမပြုရသေးသည်ကိုသူမြင်တွေ့လာခဲ့ရသည်ဒေါက်တာမျိုးမြင့်တယောက်ထခုံမိမတက်လန့်ဖြန့်သွားမိသည်အလောင်းဤလဲကုတ်နေရာတွင်ထူးထူးခြားခြားအရာတစ်ခုသူအနီးကပ်ပြီးတေးသေးချာချာကြည့်တော့လဲကုတ်ပေါ်တွင်လက်ဝါးရာလိုအမှတ်သားတစ်ခုကဆွဲထင်နေကြောင်းသူတွေ့လိုက်ရသည်ရခင်တုန်းကသူဘာလို့မြန်ဒီလက်ဝါးရာကိုမမြင်ခဲ့ရတာပါလေလက်ဝါးရာသည်ထိုသူမဆုံးမီကလေးတွင်ရရှိထားသောစောင့်တွန်းခံရသလိုဒဏ်ရာမျိုးဖြစ်နိုင်ပြီးအတိုင်းအထွာကိုစစ်ဆေးကြည့်ရန်သူပြည်ရန်ကိုလှမ်းယူလိုက်ပါသည်လက်ဖက်နှောက်မှာလက်ကလေးထိပ်ဖြားအထိ15စင်တီမီတာလောက်သောလက်ဖဝါးရာကယောက်ျားတစ်ယောက်လက်ထက်မိန်းကလေးတစ်ယောက်၏လက်ဖဝါးပိုဖြစ်နိုင်ကြောင်းသူတွေးလိုက်မိသည်မတည်ဆုံးမီလက်လက်ဆက်ဆက်ရရှိထားသောထိုဒဏ်ရာသည်တည်ဆုံးသူကိုနောက်မှတွန်းလဲထားသောလက်တစ်ဖက်ဖြစ်ဖို့တေးကြသလောက်ရှိနေသည်ထို့ကြောင့်လဲကိုလဖေတည်ဆုံးမှုသည်ရိုးရိုးလူသေးမှုမှလူတက်မှုသို့မဟုတ်ပုံမှပြောင်းသွားဝယ်ရှိနေပါတော့သည်ဒေါက်တာမျိုးမြင့်တယောက်ရင်တွေပင်ဖြက်ဖြက်ခုန်လာနေမိသည်ရဲအုပ်ကိုလာဝေသူဖုန်းဆက်ပြောဖို့စဉ်းစားလိုက်မိတော့သည်ဒေါက်တာမျိုးမြင့်ကအလောင်းကိုပက်လက်ပြန်လှည့်လိုက်တော့ကိုလဖေအလောင်းကသူ့ကိုစိုက်ကြည့်နေသလိုထင်နေရတော့သည်သူ့မျက်လုံးတွေကစိတ်ကျေနပ်မှုကိုဖော်ပြနေတဲ့အောင်ပင်ထင်ရပါတော့သည်ဆရာမပြန်သေးဘူးလားအမလေးအတန်ကြောင့်နောက်ပြန်လှည့်ကြည့်လိုက်တော့သူ့လက်ထောက်ဆရာဝန်မလေးဒေါက်တာမြတ်မျိုးခင်ကိုတွေ့လိုက်ရသည်အိမ်ပြန်ရောက်လောက်ပြီဖြစ်သောမြတ်မျိုးခင်ကဘာကြောင့်များပြန်ရောက်လာပါလဲလန့်သွားတာလားဆရာ sorry ပါနော်ရပါတယ်မြတ်မျိုးရေဆရာရုတ်တရက်မို့လန့်သွားတာပါကိစ္စမရှိပါဘူးဒါနဲ့
မျက်မျိုးပြန်သွားပြီမဟုတ်လားအိမ်ပြန်ရောက်နေပြီတောင်ထင်နေရကားကအိမ်ပြန်ရောက်ခံနေကြမှလေညီမဖုံးကြက်နေခဲ့လားတတိယလို့တစ်ခေါက်ပြန်မောင်းလာရရဲ့ဆရာကြီးဖြစ်ရမယ်ညီမရဲ့အင်းလေရုံးမှကြံခဲ့လို့တော်သေးတာပေါ့အော်ကိုလှဝေအလောင်းအော်အဲ့လေကိုလှဝေနဲ့တူတဲ့အလောင်းကိုပြန်စစ်နေရလားဆရာဟုတ်တယ်မြမြက်ရေအခုမှအလောင်းကထူးခြားတာတစ်ခုတွေ့လာရတယ်ဘလို့ဆရာအလောင်းကထူးခြားတာထပ်တွေ့လာရတာလားဟုတ်တယ်မြမြက်အလောင်းရဲ့လေခုတ်မှာမိမလက်ဝါးအရွယ်လက်ဝါးရာကြီးတစ်ခုကိုတွေ့လာရရဲ့လေဟင်ဖေယားကြီးဒီအလောင်းကိုကျမတို့အရင်ကတိတိကျကျစစ်ဆေးကြည့်ပြီးသားပဲလေဘာလက်ဝါးရာမှမတွေ့ဘူးလေဆရာအခုပဲတေချာထက်ကြည့်တော့တွေ့လာရတာဒီမှာလာကြည့်လက်ဟင်ဟုတ်ပါရဲ့ဆရာရဲ့အရင်ကကျမတို့ဘာလို့မတွေ့ရတာပါလိမ့်နော်မိမတယောက်ရဲ့လက်ဖွားအရွယ်လောက်ပဲဟုတ်တယ်မြက်မြက်အကိုလဲဒါကိုအံ့ဩနေတာဆရာကိုလှဝေကိုခေါ်ပြောလိုက်လေသူရုံးခန်းထဲမှာထိုင်နေတာကျမလှမ်းတွေးလိုက်သေးရဲ့ကိုလှဝေကညနေ9 နာရီခွဲလောက်ထဲကပြန်သွားပြီလေကျွန်တော်တော့ဖုန်းဆက်ပြောပြမလားလို့မဟုတ်သေးပါဘူးဆရာရဲ့အခုပဲကျမဝင်လာတော့ကိုလှဝေကိုသူ့ရုံးခန်းထဲမှာတွေ့ကြီးထိုင်စဉ်းစားနေတာတွေ့လိုက်သေးရဲ့ကျမလှမ်းကြည့်နေတာကိုတော့သူကမတွေ့ဘူးလေမဟုတ်သေးပါဘူးသူမပြန်ရင်လာတော့နှုတ်ဆက်လိုက်သေးရဲ့ဒီလောင်းကဘာများထူးသေးလဲလို့မေးသွားသေးတာလာမြက်မြက်ကျုပ်တို့သူ့ခံသွားကြည့်ကြမယ်ဒီလိုနဲ့မှုခင်းဆရာဝန်များဖြစ်ကြသောဒေါက်တာမျိုးမြင့်နဲ့ဒေါက်တာမြတ်မျိုးခင်တို့ရဲအုပ်လှဝေအခန်းသို့အပြေးထွက်လာကြည့်ကြပါသည်အခန်းထဲတွင်လူသူကင်းမဲ့တိတ်ဆိတ်နေသလိုအခြားခန်းများတွင်လည်းတိတ်ဆိတ်ငြိမ်သက်လျက်ရှိနေပါသည်ကျမတကယ်ပြောတာဆရာစောကကိုလှဝေကိုကျမတွေ့လိုက်တယ်သူစပွဲပါမယ်တခုခုကိုတွေးနေတယ်လို့မျိုးငေးနေတာဖြစ်တတ်ပါရဲ့လေဒါမျိုးကဒေါက်တာမျိုးမြင့်ကဘာမှထူးထူးခြားခြားမှတ်ချက်တော့မပေးပါတို့ရတွင်သူလည်းတစုံတရာကိုအလေးအနက်စဉ်းစားနေပါသည်ယနေ့ညကတာမန်ထက်ပိုထူးခြားနေသလိုမျိုးသူလည်းခံစားနေရပါသည်ဆရာပြန်တော့မလားကျမအလောင်းတွေကုသိမ်းပေးရအောင်မလားဆရာနေပါမြင့်မြတ်ပြန်တော့လေအချိန်နောက်ကျနေပြီ8 နာရီတောင်ထိုးတော့မယ်ကျွန်တော်လည်းဒီအလောင်းတစ်လောင်းသိမ်းပြီးစေးကြောပြီးရင်ပြန်တော့မှာဟုတ်ကဲ့ဒါဆိုကျမသွားတော့မယ်နော်ဆရာဒေါက်တာမြတ်မျိုးခင်ကဒေါက်တာမျိုးမြင့်ကိုနှုတ်ဆက်ပြီးရုံးအပြင်ကော်ရီတာတစ်လျှောက်လမ်းလျှောက်ထွက်သွားလေပြီသူမထံမှာဖနက်တန်တစ်ရှက်ကတဖြည်းဖြည်းတိုးသွားပြီးနောက်ဆုံးတွင်လုံးဝပြောက်ကွယ်သွားပါလေသည်ဒေါက်တာမျိုးမြင့်ကသူ့အလုပ်ခန်းတစ်ခုဖြစ်သောရေခဲတိုက်ခန်းရှိရာသို့ကော်ရီတာများကိုချိုးကွေပြီးတယောက်တည်းရှောက်လာခဲ့ပါသည်စိတ်ထဲတွင်မတိုးမတန့်ကြီးတော့သူခံစားနေရပါသည်ဒါပေမဲ့အကြောင်းမမဲရရတော့လည်းမရှိပါအခန်းထဲရောက်တော့ရင်ခွဲကရင်ပေါ်မှာကိုလှဝင်းနှင့်တူလွန်းလာသောကိုလှဖေအလောင်းကသူ့ကိုစောင့်ကြည့်နေသလိုပင်သူ့အလောင်းကိုတေချာကြည့်လိုက်တော့အလောင်းဤရုပ်သွင်းကစောကလိုမဟုတ်တော့ပဲစိုးရွံ့ထိတ်လန့်နေသလိုပုံစံမျိုးပိုပေါက်လာနေသလိုပင်ဒေါက်တာမျိုးမြင့်ကခေါင်းကိုအသာခါရမ်းလိုက်ပါသည်သူယခုတလောအလုံးများနေသောကြောင့်ပင်ဖြစ်လိမ့်မည်ထင်သည်နှစ်20နီးပါးရင်ခွဲဆန်းသက်လာသောသူ့အတွက်ဒီလိုအလောင်းတွေနဲ့အတူရှိနေခြင်းကများရိုးအီနေလေပြီဒါပေမဲ့ယနေ့ညအတွက်ကတော့သူရင်တွေစိတ်တွေလှုပ်ရှားနေမိမှန်သူသတိပြုမိနေပါသည်သူ့ဂျူတီကုတ်အင်ကြီးထဲမှဖုံးလာတော့ဆွဲထုတ်ယူလိုက်ရာဇနီးတဲ့ကဖုံးဆက်လာနေခြင်းပင်ဖြစ်သည်အိမ်ပြန်လာဖို့များမေ့နေသလားလို့ကိုမျိုးရေမဟုတ်ပါဘူးကွာကိုအလုံးနဲ့များနေလို့အခုရုံးမှာပဲရှိသေးတာလေအင်းမကိုအခုပဲပြန်လာတော့မယ်မိမရေခဏလေးပဲဒီမှာသိမ့်စရာလေးတွေနည်းနည်းလှုပ်လိုက်အောင်မယ်နော်โอเคဇနီးဖြစ်သူဖုံးချသွားတော့ရဲအုပ်ကိုလာဝေကိုဖုံးဆက်ပြောဖို့သူတတိယလာပါသည်ဒီလိုနှင့်ကိုလာဝေဖုံးကိုလှမ်းခေါ်လိုက်တော့သည်ပြောကိုမျိုးရေဘာတွေများသတင်းထူးလို့လဲဗျထူးတဲ့ကိုလာဝေဒီလောင်းရဲ့ခန္ဓာဗေဒဖွဲ့စည်းပုံရောသွေးမျိုးစားကပါခမားနဲ့တူရဲ့
ပိုပြီးထူးခြားတာတစ်ခုကလည်းကျွန်တော်တွေ့လာရသေးရဲ့ဒီအတိုင်းသာဆိုရင်ခမည်းတော်ပုံမှပြောင်းပြီးတော့စစ်ဆေးရမယ့်သဘောပဲဗျာဘလို့ကိုမျိုးဟုတ်တယ်သူ့လေကုန်းမလေးလက်ဝါးရာကြီးတစ်ခုရှာတွေ့ထားတယ်သူမသေးခင်အချိန်မှာနောက်ကအားနဲ့ရိုက်ချလိုက်တဲ့သဘောမျိုးလို့ထင်ရတယ်ဒီတရားရပြီးမိနစ်ပိုင်းအတွင်းတည်သွားခဲ့နေတော့ဒဏ်ရာကရောင်ကိုင်းလာတဲ့အထိမဖြစ်တော့တာတေးကြပါတယ်ဒါလူတက်မှုပဲကိုလှဝေကြံတာတော့ခမည်းကွင်းစင်ပြီးဆက်လုံမှပဲသိလိမ့်မယ်နေအောင်ကိုမျိုးအခုရေခဲတိုက်ထဲမှာရှိနေတော့လားဒါဆိုကျွန်တော်အခုထွက်လာခဲ့မယ်15မိနစ်ပဲကြာမယ်ဗျာဖြစ်မလားကိုမျိုးဒေါက်တာမျိုးမြင့်ကငင်းရန်မစင်စားတော့ပါသူလဲဒီအမှုကိုအလွန်အမင်းစိတ်ဝင်စားနေသည်ဖြစ်သည့်အပြင်အင်းစိန်မြို့နယ်အတွင်းမှာပဲကားမောင်းလာမည်ကိုလှဝေးကလည်းကြာမည်မဟုတ်တော့ကြောင်းသူစောင့်နေဖို့သာဆုံးဖြတ်လိုက်ပါသည်ကောင်းပြီကိုလှဝေးကျွန်တော်စောင့်နေမယ်ဖုံးချလိုက်ပြီးတော့သူ့အလောင်းကိုမသိမ်းသေးဖို့ပဲရှိတော်သည်မို့ဒီတိုင်းစောင့်နေရင် secret လိတ်ကိုဖွာရှာရန်စဉ်းစားလိုက်မိသည်တက်ခွဲကန်းပစ္စည်းများတင်သည့်စပွဲတွင်ထိုင်နေရင်ဆေးလိတ်ထိုင်တောက်နေသည်ခက်လန်းလန်းမှခြေတံတက်တဲ့ကိုကြားလိုက်ရပါသည်ဖုန်းဆက်လိုက်သည်မှာအချိန်က9မိနစ်ပင်မရှိသေးတော့ကြောင်းကိုလှဝေရောက်လာတာတော့မဖြစ်နိုင်ပါလုံခြုံရေးသမားတအူအူရုံအတွင်လှည့်ပတ်စစ်ဆေးခြင်းမီဖြစ်မည်ဟုသူထင်လိုက်ပါသည်စိတ်မတိုးမတန်းနဲ့ကိုလှဖေအလောင်းကိုတစ်ချက်ကြည့်လိုက်တော့အလောင်းမျက်နှာကပိုပြီးစိုးရိမ်ထိတ်လန့်ခြောက်ခြားနေသောရုပ်သွင်းမျိုးဖြစ်နေကြောင်းသူသတိထားလိုက်မိတော့သည်ထိုစဉ်မှာပင်ခြေတံတရှက်ရှက်ကလည်းသူနဲ့ပိုနီးလာနေကပြည်ပြင်းထင်ရှားသောခြေတံများကိုသူ့နားထဲတွင်ကြားလာနေရလေပြီအပိုင်း9ကတော့ဒီနေရာမှာပဲအဆုံးသတ်သွားပြီဖြစ်ပါရဲ့ရှင်အချိန်ပေးနားဆင်ခဲ့သူပေါင်းကိုလည်းဒီကနေကျေးဇူးအထူးတင်ရှိပါရဲ့ကျမကတော့အတန်ဇလန်းတင်ဆက်သူမသိင်ကြီးအေးပဲဖြစ်ပါတယ်နှောင်းတိတ်ကျွေးနဲ့မျိုးဆက်ဆက်အိမ်အပိုင်း6ကိုလည်းဆက်လက်ပြီးစောင့်ကြည့်ပေးဖို့မျှော်လင့်ပါရဲ့ရှင်တာယာပျော်ရွှင်သောနေ့ရက်လေးတစ်ရက်ဖြစ်ပါစေလို့ဆုမွန်ကောင်းကြောင်းရင်ဒီနေရာမှာပဲရနာခွင့်ပြုပါရှင်